ီအပိုင်း metaverse ซีรีส์လို့ရှိရဲ့နောက်ထပ် popular ဖြစ်နေတဲ့ကိစ္စတခုရှိရဲ့အဲ့ဒါပါလဲဆိုတော့လက်ရှိ Google ကနေပြီးတော့မှနောက်ဆုံးထွက်ထားတဲ့ဖုန်းဖြစ်တဲ့ဒီ Google Pixel 6 series မှာပါတဲ့ Magic Eraser ဆိုတဲ့ features ပေါ့ဘယ်လိုမျိုးလဲဆိုလို့ရှိရင်ဗျာကျွန်တော်တို့ရဲ့ဓာတ်ပုံတွေမှာကိုဖြည့်ရှင်တဲ့အရာဝတ္ထုတစ်ခုခုပါနေတယ်ဆိုလို့ရှိရင်ဒါအရင်ကတော့ကျွန်တော်တို့ဒီ Snapseek လို့ဘာလို့သုံးပြီးတော့မှအဲ့ဒီထက် Healing Tools ကနေတစ်စင်းဒါကိုဖြောက်ရှင်တဲ့အရာဝတ္ထုတွေကိုဒါတေချာလေးပုတ်ပြီးတော့မှဖြောက်ပေးရတယ်ဒါပေမဲ့အပုတ်မတော်ဘူးဆိုလို့ရှိရင်တော့မှကိုရဲ့ပုံမှာအလားပြတ်သွားသေးတယ်ဆိုတော့ဒါအဆင်မပြေဘူးပေါ့နော်အရင်ကယူဆရတယ်အဲ့ဒါပေမဲ့ဒီ Pixel 6မှာပါတဲ့ Magic Eraser ဒီ features ကကြာအဲ့လိုမဟုတ်ဘူးတော့ AI ကလည်းအရင်ကောင်းနေတာဖြစ်တဲ့အကြောင်းမလို့ကိုဖြောက်ရှင်တဲ့အရာကိုကိုက wifi လိုက်တာနဲ့သူကလုံးဝအပြောက်ပဲဆိုတော့တော်တော်လေးလိုက်တယ်အဲ့တော့ဒီ Magic Eraser features ကိုကျွန်တော်ကသုံးချင်ယုံနေပဲ Google Pixel 6ဝယ်ရမှာလားပေါ့နော် No ပါဒီနေ့ကျွန်တော်ကဒီ Magic Eraser Tools လို့ပြောပဲသုံးရတယ်လွယ်ကူပြီးတော့မှတကယ်ကိုအသုံးသေးတဲ့နည်းလမ်းလေးကိုကျွန်တော်ပြပြပေးမှာပေါ့နော်အဓိကအဖြစ်တော့ဟို online shopping လုပ်နေတဲ့ကိုလူတွေတခြားဓာတ်ပုံဝါသနာပါပဲမလို့ရတဲ့အခါမှာအော်အရာဝတ္ထုတွေတစ်ခုကြောင့်မို့လို့ပစ္စည်းလေးတစ်ခုကြောင့်မို့လို့ကိုယ့်ရဲ့ဓာတ်ပုံကအလှလေမပေါ်လွင်တော့ဘူးဆိုလို့ရှိရင်ဒါဖြောက်ရတာလွယ်လေလွယ်ကူအောင်လုပ်တာဒီနေ့ဒါ sharing လုပ်ပေးတာပေါ့နော်တကယ် professional တွေအနေနဲ့ကတော့ဒီအတိုင်း Photoshop တို့တော့ပြောပြမလို့အောင်ပါပေါ့နော် Okay ပါဆိုတော့လက်ရှိကိုလူတွေဖုန်းထဲမှာ browser တွေကိုဝင်လိုက်အဲ့ဒီမှာကျွန်တော် clean app.picture ဆိုတာကိုဝင်လိုက် Okay ပြီးဆိုလို့ရှိရင်ကျွန်တော်တို့ဓာတ်ပုံတွေရေးဦးတဲ့ကိုတက် here to look your picture ဆိုတဲ့ဒါလေးနေလိုက်အဲ့ဒီမှာကျွန်တော်တို့browse ကိုနေပေါ့နော်ဒါတော့ကိုဖုန်းထဲမှာရှိတဲ့ဓာတ်ပုံလေးအဲထဲမှာကိုအနေနဲ့ပြင်ချင်တဲ့ပုံလေးကိုယူကျွန်တော်ကဒီပုံလေးယူလိုက်မယ် Okay ဒါတော့ပုံရပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီဖြတ်ဖို့အတွက်ကိုပေါ့နော်ဆိုတော့ဒီ site ကိုသိကျယူလို့ရတယ်ဒီမှာအကြီးအသေးကိုယူလို့ရမယ်ကျွန်တော်အကြီးဆုံးထားလိုက်မယ်ပေါ့နော်အဲ့တော့ဒီပုံမှာဆိုလို့ရှိရင်တော်တော်လေးပြည့်စုံနေပြီပေါ့နော်ဒီကောင်ကြီးကမပေါ့ဘူးဆိုလို့ရှိရင် Okay အဲ့တော့ကျွန်တော်အဲ့ဒါဖြောက်ကြည့်အောင်တန်ပေါ့နော်โอเคပြန်ကြည့်အောင်ရတို့ကဲဘလို့လေသဘောကျတယ်မလားဆိုတော့ဗီဒီယိုကတော့ဒီလောက်ပဲမဟုတ်ပါဘူးဆိုတော့ပြန်မထွက်ပါနဲ့အောင်ကြံပါသေးတယ်နောက်ထပ် website တစ်ခုကတော့ကျွန်တော်တို့ဒီ background တွေကိုဖြတ်ပေးရတာပေါ့နော်ဆိုတော့ကျွန်တော်ရဲ့ background တွေကသူကဖြတ်ပေးဖို့နေမကောက်ဘူးဗျာပြောင်းပါပြောင်းလဲလို့ရတယ်ပေါ့နော်ဆိုတော့အခုဒီပုံပဲကြည့်ပါဗျာကျွန်တော်ဒီပုံကနေပြီးတော့မှအခုလို့ဂျပန်ကိုရောက်သွားတဲ့ပုံမျိုးကျွန်တော်ချိန်ပြလိုက်လို့ရတယ်အဲ့ဒီကဆိုလို့ရှိရင်ကျွန်တော်တို့ browser မှာ remove.bg ဆိုပြီးအရင်ဝင်လိုက်အဲဒီ website ကိုရောက်ပြီဆိုလို့ရှိရင်ကို background ကိုဖြတ်ရှင်တဲ့ဓာတ်ပုံကိုကျွန်တော်ရွေးဖို့အတွက်ကိုဒါလေးကိုနှိပ်လိုက်ပြီးရင်ကိုဖုန်းထဲမှာရှိတဲ့ပုံလေးတွေကိုရွေးမယ်ကျွန်တော်ဒီဖုန်းလေးရွေးလိုက်မယ်နော် audio တစ်ခါလေးသူကဒီမှာဖြတ်ပြီးသားပဲပေါ့နော် background ကိုသူဖြောက်ပြီးသားပဲအဲ့ဒီမှာကျွန်တော်ထပ်ပြီးတော့မှ edit လုပ်ချင်တယ်ဆိုလို့ရှိရင်လည်းဒါလေးနှိပ် okay ဒီမှာရွေးရှည်စာလေးတွေရှိရပေါ့နော် design လေးတွေရှိမယ်ဒီကိုကြိုက်တဲ့ဟာလေးကိုရွေးဖို့အများကြီးပဲရှိတယ်။ကျွန်တော်ဒါလေးယူလိုက်မယ်။ Okay ။ဒါဒီတိုင်းဆိုလို့ရှိရင်တိတ်ပြီးတော့မှဘယ်လိုပြောမလဲ။မလောက်ဘူးပေါ့နော်။အဲ့တော့ background ကိုထပ်ပြီးတော့သူက blur effect တွေပါထည့်ချင်တယ်ဆိုလို့ရှိရင်ဒီအပေါ်မှာထပ်ပြီးယူလို့ရသေးတယ်ကျွန်တော်တို့။ဒါလေးနေ။ဘယ်လောက်ထိဝါးချင်လဲပေါ့နော်။စိတ်ကြိုက်ကိုယူလို့ရတယ်။အားလုံးပြီးပြီကြိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီပေါ်မှာရှိတဲ့ဒါလေးကိုနှိပ်ပေးပြီးလို့ရှိရင် download image ပြီးသွားပြီ။ပြီးရင်ကျွန်တော်တို့ gallery တွေရောက်သွားပြီ။ကဲဘယ်လိုလဲဒီ website လည်းမိုက်တယ်မလားဆိုတော့အခုကျွန်တော်ပြောသွားတဲ့ website တစ်ခုလုံးကိုလားအားလုံးသဘောကျလိမ့်မယ်လို့ထင်ပါတယ်နောက်ပြီးတော့ကိုရဲ့မိတ်ဆွေတွေထဲမှာလည်းဓာတ်ပုံပညာဝါသနာပါပြီးတော့မှအခုလိုမျိုးဓာတ်ပုံတွေကိုဟိုကလစ်ဒီကလစ်လုံးချင်တဲ့သူတွေရှိတယ်သူတို့မသိသေးဘူးဆိုလို့ရှိရင်လည်းသိသွားအောင်လို့တော့ကိုဒီ video လေးကို sharing လေးလုပ်ပေးသွားပါအောင်နောက် video မှာပြန်တွေ့ကြတာပါ